နာမှုလေးချက်တဲ့ဟင်းချက်လက်ရာတွေကိုစားကြလို့နာမှုလေးတို့အိမ်မှာထမင်းသွားစားခဲ့တယ်ဆိုတဲ့တရားဥဆောင်အောင်ရဲလင်းမင်္ဂလာပါပရိသတ်ကြီးရေနိုင်ငံကျော်တရားဥဆောင်တရားဖြစ်တဲ့အောင်ရဲလင်းကတော့ထူးထူးခြားခြားအနေနဲ့ဖူဘလော့ဂါမာလေးနာမှုလေးတို့အိမ်ကိုသွားလည်ခဲ့ပြီးတော့နာမှုလေးချက်ကျွေးတဲ့ထမင်းဟင်းတွေကိုသွားစားခဲ့တယ်လို့ဆိုလာခဲ့ပါတယ်အခုနောက်ပိုင်းမှာအောင်မြင်လာခဲ့တဲ့ဖူဘလော့ဂါတွေများများစွာရှိတဲ့တဲကမှနားမှုလေးကတော့ရိုးရိုးအေးအေးလေးနဲ့ပကသနာမပါတဲ့သူမရဲ့ဘဝလေးကိုအယိုးရှင်းဆုံးခြားပြပြီးတော့စားကျင်စပွဲဟင်းချက်လက်ရာတွေနဲ့မကြာခဏထမင်းစားပြတဲ့ဗီဒီယိုလေးတွေကြောင့်ပရိသတ်တွေကြားထဲမှာနာမည်ကြီးနေတဲ့ဖူဘလော့ဂါမလေးဖြစ်ပါတယ်နာမှုလေးကတော့ပုံမှန်ဖူဘလော့ဂါတွေလိုဆိုင်းနေမှာထမင်းသွားစားပြတာမျိုးမဟုတ်ဘဲနဲ့ကိုပိုင်အိမ်မှာတော်တလိတော်တဘာဝနဲ့မြမတဘာဝကိုထင်ဟပ်စေတဲ့ဟင်းချက်လက်ရာဗီဒီယိုလေးတွေကိုချပြတာကြောင့်တခြားသောဖူဘလော့ဂါတွေနဲ့မတူဘဲတမူထူးခြားသူအနေနဲ့ပရိသတ်တွေကလက်ခံထားကြတာလည်းဖြစ်ပါတယ်အခုတခါမှဆိုရင်လေနိုင်ငံကျော်တရားဆောင်မင်းသားတယောက်ဖြစ်တဲ့အောင်ရင်လင်းကနာမှုလေးတို့အိမ်မှာထမင်းသွားစားခဲ့တယ်လို့ဆိုလာခဲ့ပါတယ်အောင်ရင်လင်းကနားမှုလေးချက်တဲ့ဟင်းချက်လက်ရာတွေကိုစားကြည့်ခြင်းလို့သူ့အိမ်မှာထမင်းသွားစားခဲ့ပါတယ်။ထမင်းစားကောင်းလွန်းလို့ကျွန်တော်သုံးပကံတောင်စားခဲ့ပါတယ်။ဟင်းတွေက10မျိုးလောက်ရှိတယ်။ကျွန်တော်ဘယ်ဟာကိုစားလို့စားရမှန်းတော့မသိဘူးဗျ။ဒါပေမဲ့ဘယ်ဟင်းစားစားအရန်ကိုအရသာရှိတယ်။ကျွန်တော်အရန်သဘောကျတာကတော့နားမှုလိုမိသားစုလေးကရိုးရှင်းနေပကသနာမရှိဘူး။နားမှုလိုကိုကြည့်ပြီးတော့ပြန်အားကျရတဲ့အပိုင်းတွေရှိပါတယ်။ဘာဖြစ်လို့လဲဆိုတော့သူတို့မိသားစုမှာလောဘဒေါသမောဟတွေမရှိဘူးကျွန်တော်လည်းတနေ့နေ့ရောက်ရင်သူတို့လိုအေးအေးချမ်းချမ်းလေးနဲ့နေခြင်းမိတယ်ဆိုပြီးတော့အောင်ရင်လင်းကအင်တာဗျူးတစ်ခုမှဖြေကြားလာခဲ့တာလည်းဖြစ်ပါတယ်အောင်ရင်လင်းကဇကားရိုက်ကူမှုနဲ့နေကိုထွက်နေတော့နားမှုလေးတို့ရွာနာကိုရောက်ရှိခဲ့တာကြောင့်အကြောင်းကြားပြီးတော့သူတို့အိမ်ကိုကိုယ်တိုင်ကိုယ်ကျသွားရောက်ထမင်းစားခဲ့တာလည်းဖြစ်ပါတယ်နိုင်ငံကျော်တရားဥဆောင်အောင်ရင်လင်းကတော့နှကန်းဒီမာလေးတွေရဲ့အသေးဆွဲလို့ပြောရမှာဖြစ်ပြီးအောင်ရင်လင်းလိုလူမျိုးကိုအိမ်မှာခေါ်ပြီးတော့ထမင်းဖိတ်ကြည့်ခြင်းနဲ့ကောင်မလေးတွေကတော်တော်များများရှိနေမှာပါဒီထဲကမှနားမူလေးကတော့တကူတကဖိတ်စရာတော့မလိုဘဲနဲ့အောင်ရင်လင်းကသူ့ရဲ့အိမ်ကိုရောက်လာခဲ့တာကြောင့်အရန်ကိုကန်ကောင်းတယ်လို့လည်းပြောရမှာဖြစ်ပါတယ်အောင်ရင်လင်းကတော့အခုလက်ရှိသူ့ရဲ့နေအိမ်ကိုပြန်ရောက်နေပြီဖြစ်ပေမဲ့နားမူလေးတို့မိသားစုကမကြာခဏဆိုသလိုဟင်းချက်လက်ရာတွေပို့ပေးတဲ့သလိုနာမှုလေးရဲ့အကိုကလည်းပြီးခဲ့တဲ့ရက်ပိုင်းတုန်းကသူကိုယ်တိုင်ဖမ်းထားတဲ့ကနန်းတွေလာပို့သွားလို့အောင်ရင်လင်းကကျေးဇူးတင်ရပါတယ်ဆိုပြီးတော့ပြောကြားထားတာလည်းဖြစ်ပါတယ်။အောင်ရင်လင်းနဲ့နာမှုလေးကတော့သူတို့ရက်တည်နေတဲ့နယ်ပယ်အသီးသီးမှာအောင်မြင်မှုတစ်ခုချင်းစီရရှိထားကြတဲ့သူတွေဖြစ်တာကြောင့်ပရိသတ်တွေအနေနဲ့ကတော့နှစ်ယောက်စလုံးကိုချစ်ခင်အားပေးပြီးတော့သဘောကျနှစ်သက်ကြလိမ့်မယ်လို့လည်းထင်ပါတယ်ရှင်။